ချေချင်များတယ်ကဲအားလုံးပဲကျောင်းတို့ဒါတော့ကိုမင်းသားရဲ့စပစ်ပါဖွင့်ပေးလိုက်တဲ့ဒါကိုတရဲရဲ့ပွဲနော်ကျွန်တော်တို့ကိုမင်းသားကြီးတို့ရဲ့တင်းပွဲဗျကိုတရဲဟိုပါနော်စာပင်ဖွင့်ပေးလိုက်တဲ့ပွဲပါဟောင်းနေဗျာညီလေးကျော်တာညီလေးအရင်900နော်ကျော်900ပြင်ပေးရပြင်ပေးရလိုက်ဝင်လိုက်ဝင်လာမှာဟိုကြောင်းမတင်ထားပြီးတော့ကိုမင်းသားကြီးကန်ခွဲတယ်ကောင်းနေဗျာဟဲ့အမတ်ကဒူးလက်ပါလို့မင်းသားကြီးကိုမင်းသားကြီးစားဖိနေဆိုမှတော့ကြီးမတက်လောက်တော့လေကဲကိုမင်းသားကြီးပိုက်တိုးသွားပြီးရလက်တူးပါကဲစားပြီးအဖွင့်ဗျာဒီပွဲကတော့ကျွန်တော်တို့ကိုတရဲနောက်စည်းဖွားလဲပါမယ်ကျွန်တော်တို့ကိုမင်းသားကြီးစားပြစ်လဲပါမယ်နော်အဖွင့်ပါလက်တူပါကဲကိုမင်းသားကြီးပါတော့18ဒီနော်ဖွင့်ထားကြီးရ18နေပါပေါက်ကုန်ပြီနော်ဟာဒူးနာလဲခါနာလဲမလို့မဲ့ဒီမှာ18နေဖွင့်ပြီအာလုံးမအဖိုးကြီးလုံးလို့ပါအာခုနအဖိုးကြီးပါရအဖိုးကြီးကလာတာအဖိုးကြီးကဘာလဲတော်တော်ပြန်ပြီးရတာပါရတယ်ရတယ်လို့ထုတ်ခိုင်းတယ်တန်တာပဲတော်တော်ပြန်ပြီးရမှာပါဟုတ်ဟိုင်းလိုက်ပါဟုတ်ပြီဟုတ်ကားဘုံများဝင်နေကားဘုံများဝင်နေလက်ကကျွန်မလက်ကကျွန်မဟိုကြောင်းနိုင်ပြီဒီပွဲတော့ဟုတ်တယ်ဗျာကျွန်တော်တို့ဒီပွဲကတော့စာပင်ကြောင်းကိုကြောင်းဆရာတို့ဘက18နေတော့29နေတော့ပေးနေပါတယ်နော်ဒီမှာမာလီဘိုးရဲ့ကြည့်တယ်တော့မင်းတို့အဲဘိုးကြီးဒူးနာနေအဲ့ဘိုးကြီးနေရာကတော့ဒူးနာလေးညိုညိုးလာဘိုးလုံးတော့မဟုတ်လားကံဖွဲတယ်ကောင်းနေဗျာအရှင်တို့ရေလို့ဆေးမခွဲရသေးပါဘူးဗျာเนาะကိုကြောင်းဆရာလာတော့မခွဲရသေးပါဘူးเนาะကျွန်တော်တို့ခုမှဒါခွဲဖို့ရာတွေပြောနေတော့မှာညီကောက်ပါရှိတယ်တဲ့ကိစ္စဆောင်ရေရရသတိရไปโจบีเปียเนาะคุมินไดซาบิกก็เกสิกุญญีเลยอ่ะนิดโตเนี่ยไม่เหลวบู้เด้โบจ้องโนเด้ซาบิงอ่ะป่วยเปียล่ะเนาะเกดูออผิดตัวมาบีကဲကြီးတွေကတော့လုံးဝပလူပြန်နေပြီဗျအလူကံလိုပဲเนาะ18တွေနဲ့အလီကြီးတွေကြီးပဲယူပုံတာဗျ18ပြေးနေတာ18ဟုတ်ပြီအမတ်ဒူအောဒူအောဟိုင်းခဲရတော့ဟိုင်းဘာလဲကောဆွဲ18ပြေးနေတယ်မင်းသားကြီးဘာကလားဟောပါတရေတရေတော့18ကိုတဏီသားယူမယ်လေဟိုဟိုကောငါပြီး18တဏီကြီးရယူမှာ18ဆိုရင်ဗျကိုတရေဘာကနေဒီမှာခါလေးဒီဘောဆယ်ခွန်ဆိုဒီမှာလားဒီမှာဆိုတက်ကစားလာပြီအေးအားဆိုမလို့ねကျွန်တော်လည်းအဲ့ဒါတက်ကစားတာတက်ဆက်ရတက်နေလားဟဲ့အေးဆက်ရှိတာဟဲ့ဆက်ရှိတာဟဲ့အောက်ကတော့38ပြီးတယ်ဒီမှာတလီတလီပဲပဲအများဟိုဘက်ကနော်ဆယ်ရှိပြရနော်ဟိုဘက်ကအရှောင်းမနဲ့လည်းပဲနော်ဟုတ်ကဲ့ဟိုတရေဟောနေပြဟောနေပြနော်အင်းမြင်မြင်ပါရဲ့ဟောနေပြတရေနော်မြတ်တရေနော်ဒီမှာမြတ်ကိုတရေဘက်ကနော်38ရပြီ
回来俺熬的都来小了，都那偏出来。Hello, okay. Three go me, two go me. Yeah, three here, no, zero. Hello. Say shit, go me like what you want. Say shit, Nelly, I'll tell you, man. Say shit, Nelly, la. Aso. Aso. Go on, me like no. Pasan lah, pasan lah, go. Yabi, yabi, Nelly, yabi, no.有你也别玩了，你也别玩。阿里边的，哎，你也得烟了 ，OK， 不要烟了。阿得烟了，把我的这些。我和我阿红那边的，你那边？哎，我没拿烟，你别嘛，你要不来我就撸阿得烟 ，OK， 我你得烟把烟呗，这些能不能理解？Hello。家里谁先家里？那领导。喂喂，拿来谁先的礼了？家里都买的房子，那没有。哦，哎，阿叔，你买谁先？谁先的礼？家里的。谁先做的？那家里的。亚比亚比，你来亚比，没亚比的谁先？那你的钱不是亚比的。抽他皮，说你妈的他皮皮，八多皮。OK。我明天去听着干的，搞嘛的皮啊，那 three five 吧。还嘛的也抽皮，好吧的。
တရောင်ခက်တဲ့သုံးမဲနိုင်မှာဟေးကဲဖိုက်3ပါဖိုက်3ပါနော်ကျော်လေကောင်းနေဗျာကောင်းနေဗျာကံခွဲထားတယ်ကျွန်းနီနော်ခြေကုံလေးပေါ်မှာပဲဆင်ထွက်သွားတယ်ဗျာနော်ဘာမဆိုဖြစ်သွားနိုင်တယ်ဟုတ်တယ်ဗျာဒီပွဲတွေတော့လုံးဝတကယ်ဘာမဆိုဖြစ်သွားနိုင်တယ်3 5ပါစာပေကအကုန်ခွင့်ဗျာကြပါတယ်โอ้ไฟบาเนาะกูมีนายซัพพี่แล้วอลุหลบไปเปียกูเลยแวะอยู่ฮะดูเลยไม่อยู่วะน่ะปะน่ะไม่ต้องมาอยู่วะน่ะแกมีนายีเบ้เปียโกไฟบาเมียรออู้ตะลอมัดโซมามาตีนไล่พี่จ้วนนี่ตูกวนนี้น่ะมีตัวพี่กูมีนายีกันคว้าพี่กองเลยเปียไฟออทัวพี่เปียเนาะนี่ก็ไหนมั้ยเมินทาอีโดอไหนบาโอเคบาเนาะลงหว่าโอเจ้เนี่ยเราเจอเราอลูกันโหลปลูเปลี่ยนตัวล่ะเปีย3ลาพี่เนี่ยเป็นดูมะมันไหนครับโหราพี่จ้วนนี่มีตัวพี่โหตีนลาพี่โกตะเยอ๋อมาเลยเปียเนาะจุโลไฟออเว้ยเปียโหเนี่ยเราลงหว่าโหที่กุมนี่กุมมาตีนไล่พี่กันดิเฮ้ยเก20มีတော့มีเลยเปียได้มั้ยดูโหถีบตัวเลยเปียเนาะดูโหถีบตัวในตัวตาคุณมินทาอยู่ซาเปมาป่ะท่านนี่พูดมั้ยเฮ้ยผมแกก็ปะทะเนี่ยยัดๆติดในท้ายอ่ะติดมาเออครับผมไปหาบ้านไหนมาแล้วครับไหนมาดิครับถ้าเกิดว่ากูซ้ายซ้ายไปไอ้เด้อโทษแท้น่ะเว้ยเราตะเย้โตตีบีเด้โอเคป่ะจู้ซ้านี่บ่ได้ไฟออบ่ากูตะเย้เบลไลน์เนี่ยโทษท่าดิกูจ้องเสียมาตีนาพี่กูมินทาอยู่ไล่ฮั่นเด้อบ่อยากอู้เปียกูตะเย้ก้องเลยเปียซิปไฟมาเนาะจารุซิปไฟมาอย่าเอาแม่คู่ยี่เลยไปชิ้นเบลไลน์เนี่ยโทรทาพี่มาตีนาดิกั่นคว้าได้ก๋องเลยเปียเนาะจารุจารุปวยอ่ะเนาะดีปวยอ่ะเนาะตะบาดิวาดิเนี่ยน่ะจี้โลก๋องเนี่ยปวยตะปวยโลเว้ยจารุเรามีมิเลยเปียเนาะกูมีไลน์โทรทาพี่จ้วนนี่มาตีนไลน์พี่โกตะเย่ก๋องโนมาเลยเปียเนาะเก 1.4k มิงลาบาย่าเห็นยูจีนโจ้งเสียรูปากาโอเยดอนไลน์มองอ่ะนี่สรเอาซิมปี่โลบาเนาะโอตะเยชื่อบัดทาบีมีทวาบีโกก้องเลยเปียเนาะโอเคเจอเราโหบักก็เนาะเจอเราเนาะอโพยี้นี่2รอบเยเนาะเจอเราจะจ้าบောက်นี้ดิโหดาเนาะเหล่ซ้าเนี่ยป่วยโหลเลยเปียวโหลย่าเมเปียเนาะโหดาบีมาเนไลบีปัดถ่าเรกูจ้องเสียมีตัวบีลาเวเหลอฮะมีนาจีก้องเนี่ยเปียทําไมเชื่ออะไรนะคนประมาณว่าคนนี้ก็มาได้อ่ะมีนายทําอะไรเนี่ยมาเลยเนื้อมูตั๊วๆๆๆๆเนี่ยจ้องเสียรอ30 38ตัวก็ရှိပါတယ်มีนายโทรเลยปายกองทอดပြီးတော့နောက်ကိုပြန်จ่าตัวเนี่ยเปียကဲဟိုဘက်ကတော့ကျွန်တော်တို့အသက်ကြီးပေမဲ့ဒါမပြည့်စည်သေးတဲ့နော်ဒါကြောင်ကြီးတွေရဲ့အတွဲပဲဖြစ်ပါတယ်ဒီဘက်ကတော့ကျွန်တော်တက်သစ္စာကြားပေါက်လေးတွေဟုတ်ပါဘူးဩမာရေညာကဲဒိုင်ကတော့တိတိကျကျနော်ဒါဒိုင်ကတော့သိန်းငတ်မျက်လုံးတွေကိုကြည့်ထားတာဗျာနော်ကိုမင်းသားကြီးရဲ့ထိချက်ကိုလျှက်တစ်ပြက်ရုတ်တဲ့ချိန်မှာတော့ဒိုင်ကတိတိကျကျဖောင်းပေါ်ဖမ်းနိုင်ပါတယ်နော်มาเดินไล่พี่กุมินทาจีกันคว้าพี่ก้องเลยเปียสิสเซไปมาเบบะลองท่าเบบะลองท่าเก้อมัดก็တော့สิสเซไปมาโกตะเยบะอยู่รู้ยาดีล่ะเดี๋ยวโอเคยาบาดิพุ่งเสร็จล่ะบาชุบขี้เนาะโกตะเยก้องมาเลยเปียเนาะมึงพ่อมาโหยอะไรมาเอาจอดแล้วมั้ยเนี่ยมาก็คงจอดอยู่มั้ยเนี่ยกออยู่อ่ะเนี่ยเออเนี่ยเนี่ยเนี่ย
ဖြိုခိရဲ့စကိုင်းစကိုင်းကိုဖုံးခေါ်လိုက်ပါเนาะယူမယ်ဆိုရင်တကယ်ယူမယ်ဆိုရင်เนาะကံခွဲပြပြီဗျာเนาะကျော်တို့လက်မှတ်ပါတယ်မဲ့လေစုပဲလေဟာဝန်ကိအောင်ဟုတ်လားကဲဒီနေ့ကတော့เนาะကျွန်တော်နာမည်ကြီးရောလိုင်းပေါ်မှာဆယ်လီဖြစ်ဟုတ်ပါတယ်ကွာဟုတ်ကဲ့ဟိုနေ့နေ့ပါလာတော့မှာကျွန်ဒီပြီးထားတယ်မာနေလိုက်ပြီကိုသိရဲ့ဟောင်းနေဗျာเนาะကျော်တို့ကိုကြောင်းနဲ့ဘိုင်ဝမ်းတဲ့ဟုတ်ကဲ့ပါပြိသက်ကြီးတဲ့အောက်ခန်းဘိုင်ကိုတိကြလာတယ်ဟုတ်ကဲ့တိကြပါလေမာတင်လိုက်ပြီဦးမင်းသားကြီးကောင်းတယ်ဗျာကန်ချက်ကလန်ထွက်လိုက်တက်ပြီးရှန်ကျနေတယ်ဗျာတော့ကျွန်တော်တို့ကျွန်ဒီမိသွားပြီမာတင်လာလေကိုတရဲကောင်းနေဗျာချင်းဖန်းလာလေတိမ်မွေ့ဟုတ်နော်ဒီဒီတက်တက်အေးစီစီဒီကျွန်ဒီမိပါလေဒေရှင်နဲ့ဒေရှင်နဲ့သမားလေဟမ်ဒေရှင်နဲ့သမားပဲဒီကိုတရဲဘွားစားပြီးထိုးထားတဲ့ကိုကြောင်းမာတင်ထားတဲ့ကိုမင်းသားကြီးကံခွဲပြီကောင်းနေဗျာမနာပြည့်လည်းမပါဘူးညောညာနေလေကဲကိုမင်းသားကြီးစပစ်ဗျခိုးထားပြီဟာကျွန်းဒီကောင်းနေဗျာတကယ်ကိုကောင်းနေဗျာကိုမင်းသားကြီးစပစ်ကိုတော့ခြေကုန်နဲ့စေသွားတယ်ဗျာဟာခွေကြီးကောင်းနေစပစ်ထိုးထားတယ်မာတင်နာပြီကိုမင်းသားကြီးကန်နေကောင်းနေဗျာလို့ဘယ်လိုဝေးလဲဟဲ့ကိုဒီရဲ့ဘယ်လောက်ယူမလဲညီတစ်ချက်ပြောပေးလေ900လောက်ပဲအဲဘာနာမပို့လိုက်မယ်တစ်ချက်လွှဲလိုက်နော်အဲ့ဆိုကိုထားပြီဗျာကောင်းနေတယ်ဗျာဒီရဲ့နော်ကျော်ကဲ7စစ်ပါအမှတ်ကတော့နော်ကိုတရရှိကိုဘတ်ထားပြီးကိုမင်းသားကြီးချပေးထားတဲ့ကိုကြောင်းတင်ပေးလိုက်ပြီးကိုမင်းသားကြီးကန်ခွဲတဲ့ကျွန်းဒီမိထားတယ်စူးစားနေတယ်ဗျာစူးစားမှုရဲ့ရလည်းဖြေကတော့မလှပါခဲ့ဘူးဗျာနော်ကျွန်တော်တို့ဟောနောက်ကိုကိုယ်နေပြီလေရောက်ပဲကျွန်တော်မရဒီနဘူးပြောင်းရခင်ဘူးတော်ပါဘူးနော်အရာပြည့်တယ်ဟုတ်လားဟုတ်ပါဘူးဟောလားဟောလားကျိုးလာတော့အောင်းကြီးကအောင်းလာပါကဲဒီပွဲရတော့နော်ကျွန်တော်တို့ဒါကြောင်ကိုတော့ကြွမလေးဆိုသလိုပဲဗျာနော်ကိုတရေတို့ရဲ့အငယ်တန်းနေဟာဒါသက်ဒီကိုတရေနဲ့အတူနော်တွဲခတ်လာတဲ့ဒါကြွနေတို့ဒါဖိုးနေတို့ရဲ့နော်ကစားပေါက်ကစားဟန်လည်းတော်တော်လေးကောင်းတော့ရဗျာနော်ကျော်တို့ရမှာဟာအဲ့ဒါပါတယ်ရလေကျွန်တော်တို့ကြောက်ကောင်းရရလေအဲ့ပေါ်မှာခေါင်းတိုက်ခွဲအင်းညီအဲ့ဒါတော့တစ်ချက်လွှဲလာပြီနော်ကျင်းနိုင်ရဲ့လို့ကဲကျွန်တော်ကြောင်အိုတော့ကြွမလေးနော်ဟိုဘက်ကတော့ကိုမင်းသားရဲ့အခုချိန်မှာဇရက်ကလေးလိုပဲဗျခုံနိုင်တော့မဲဗျအေးညီပြောအမတ်ကတော့စစ်စဲပေးမယ်ညီရက်တန့်နေလေကောင်းတယ်ဗျဟမ်အဲဒီကြွနီတို့ကစဲပင်ဟိုဘက်ကကြောင်ဆရာတို့ကစစ်အမတ်တို့ကတော့ညီလေးယူလို့မရတော့ဘူးကွာတဲ့သူပြောထားတာအောက်ဆိုအမတ်နေတာတော့မှကိုကြောင်တို့ဘက်ကပဲကြီးရှိတယ်လေအာကျွန်ဒီတလုံးစင်ထွက်သွားတဲ့ကိုတရေကောင်းနေဗျာဟမ်မထွက်ဘူးတော့ခုကကိုမင်းသားကြီးတို့ကပဲကြီးရှိတယ်အေးနော်ကောင်းပါနဲ့ဗျာတကယ်ကိုကောင်းတာပါနော်ကန်ချက်တွေကတော့မနော်အေးလွှဲလို့ရလားညီအေးအေးအေးဒီမှာကစီကုံမဲတော့ညီလေးဟုတ်ပါပြီချင်းပါ
ကဲငနေစားပစ်ထိုးပြီဗျာအဆရာကြီးဘယ်လိုက်ထဲမှာပေါက်သွားတဲ့တော့8 6ဖြစ်သွားပြီဗျာเนาะကျွန်တော်တို့ချောင်းတယ်ဝေးကဲတော့ကဲမနေ့စားပစ်ဘယ်လိုက်နဲ့ထိုးထားတယ်ဆရာကြောင်းမထားပြီကိုမင်းသားကြီးကန်ခွဲတယ်ကောင်းတယ်ဗျာတော့ကျွန်တော်ကဲကိုမင်းသားကြီးရဲ့ခွဲရတော့တကယ်ကိုအပြည့်အထန်တော့ကိုသားကြီးကြပြီဗျာဒီလူတက်တဲ့ရောက်အဲ့ဒါဗာပဲထိုးထားတယ်ပိုက်ချိုးသွားပြီဗျာကဲစာပဲထိုးထားတယ်ပိုက်ချိုးသွားပြီဗျာเนาะကျွန်တော်တို့အိုင်းလေလေငါကိုရတာတို့ငါကိုရတာတို့ကိုမင်းသားကြီးစာပဲဗျာไปโตเปียมีป่ะโอเคจ้องเสียราก็ดูอ่ะไม่คว้ยได้ดีป่ะเนาะเราเนาะนี้มาคว้ยมาป่ะเฮ้ยท่านน่ะไม่ใช่อ้าวนี่ลงมาฉะดิเนี่ยป่ะเชื่อตัวนี้ตัวเนี่ยนะจ้องเสียราโอเคไม่ปะทะไปอ่ะปะทะเราไม่มาทําโอเคอมันก็เราจอ8 10ไปป่ะเนาะไม่ปะทะไปอ่ะปะทะเราไม่มาทําရောရတဲ့ကြီးငမေးရ။စပယ်ရောကဘုံမေးတယ်ကွာ။ပိုင်းမြင့်၅ဘီနှစ်ပါ။ပိုင်းမြင့်၅ဘီနှစ်ပါ။ဥပဒေမလောက်ပါနဲ့မသိဘူး။မသိဘူး။ဘုရားထောင်တာနေတာလည်းမြင်ရတယ်။ဘယ်နှထောင်တော့အချောင်းရတာမသိဘူး။အဲမစီရတိုင်းနော်။ဟဲ့စပယ်ရောကမ်းမြောင်းနေတာကတော့မမြင်ဘူး။ဒါပေမဲ့ချင်းဝင်းကပတ်သက်ထောင်တာလာရ။ဟုတ်ကောအတင်သေးတာနဲ့အလောင်းကနာပတ်တာကလည်းဂျင်းဝန်လာတော့မင်းမလာမှာလာလာလာမှာလေဒီကောင်နဲ့ပါလေမင်းတို့ကလားဟုတ်တယ်လို့တော်တယ်တော်တယ်ကျွန်တော်တို့နတ်ချီနာငါပြီးလို့ကိုမင်းသားကြီးကတော့ကျွန်တော်တို့နော်ဖနက်ကစင်တစ်ဖက်မြင်းတစ်ဖက်ပြောင်းလိုက်ပြီဗျာသူ့ရဲ့ရေရရာမအောင်မြင်သေးတဲ့တော့နော်ကျွန်တော်တို့ကိုတရဲကိုရေရရာနေနဲ့အပိုင်ချတော့မယ်ဗျာနော်ကိုမင်းသားကြီးထိုးပြီးပိုက်ကောင်းထောက်သွားပြီးအိုးခဏလဲလိုက်တဲ့ချိန်ပါပဲနော်စာပေကတက်သွားတဲ့တော့ဆဲပန်းအိပ်ပါဟိုးဟိုးဟိုးပါဟိုးပါနော်ကိုယ်ဟိုးပါဟိုးပါဒီလူကြီးမူးဒူလေးပါဟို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 းရဲ့စာပေကောင်းမွန်ပါလေဗျာနော်နိုင်ဆဲပြီးမှာမေအိုက်တော်ကြီးနှစ်ယောက်ကိုအပေးနေပါတယ်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်နော်မကားလို့မာရာကိုတရေစာပင်ထပ်ဖတ်ထားတဲ့ဝေးသွားပြီဗျာမေးလာပါမေးလာပါကြီးလေးအိုက်စာပင်မလုံးတာနဲ့ဟိုတော့တက်ချက်တမ်းပြေစုပါနေဟောတက်ချက်ကြော်လေကွာကဲအမှတ်ကတော့ကျွန်တော်တို့ဆဲပြီးနိုင်ဗျာလေးအဖိုးရီကြော်ပြလိုက်ဖိုးကြီးကပါလို့လာပြလိုက်ပေါ့ပြီးသားပါတယ်ဟဲ့နိုင်မှာကိုမင်းသားကြီးရဲ့ဆက်ပဲပါလို့ပြောင်းလဲလိုက်တာတော့ဒါရလက်ကောင်းနေရရှိတာတော့တွေ့ရတယ်ဗျာနော်ကျော်တို့ဆက်ပါလို့ဆက်ပါလေကိုမင်းသားကြီးထထိုးထားပြန်ပြီစေထုတ်သွားပြန်ပြီไลน์เนี่ยโทรละดิ20มาลาပြီးတော့ကိုတရေไลน์ထိထားတယ်ကောင်းနေဗျာเนาะအင်္ဂါကိုနေဝင်လာတော့ကောင်းစီပါဟုတ်ပါတယ်စာပေကတကယ်ကောင်းနေဗျာ9 all ဖြစ်သွားပါပြီเนาะပါသွားတယ်ကံကောင်းပြီလို့လားဗျာเนาะကိုမင်းသားကြီးကောင်းခုတဲ့နေရာမှာအချင်းလုံးဟာเนาะလွေ့စင်ပြီးတော့ဒါပိုက်ကျော်သွားတာဗျာဟိုဘက်ကကြွက်ညီလဲအမြန်ပြေးကောက်ပြီးမယ်မရခဲ့ဘူးဗျာ
တရေဖင်ရနေတာတဲ့အဲ့လိုလည်းမဟုတ်ပါဘူးเนาะလုံးဝအပြေးထန်တဲ့ဒါကြိုးစားနေကြတာပါဘုမင်းသားကြီးစာပင်ဗျဟိုဒီဝေးတဲ့ဗျာဝေးသွားတယ်ဗျာเนาะကျွန်တော်နိုင်အောင်ပဲဗျာဒီကဘာကြီးလဲ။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 ဒီက
ကိုတရေစားပြပြထထိုးထားတဲ့ကိုမင်းသားကြီးချပြတဲ့ကိုเจ้าဆရာတင်ပြီးကန်ခွဲပြီးအောင်းနေပြနော်အမှတ်ကတော့အလဲပန်းအောပြဟုတ်ကဲ့ကိုเจ้าဆရာကခြေတော့ခွဲရမှာဟုတ်လို့ပါနော်ကျွန်တော်ဒူးနာနာနဲ့ဒါဆော့တာပါကစားသမားတွေဖြစ်တဲ့အတွက်ချင်းကွင်းကိုမြင်ရင်တော့မနေနိုင်ဘူးပြနော်ကစားခြင်းစိတ်ကြောက်ဒါကစားတာပါလို့ပေါက်ထားတယ်ကောင်းနေပြအလဲပန်းအောပဲပြနော်အော်မဟုတ်ပါဘူးခင်ဗျာဒါဒီကွင်းနေရောက်မှပဲဆက်ပြီးခတ်သွားတာပါနော်ကျွန်တော်တို့ခတ်ထိုးပြန်ပြီဗျာနေအောင်ကြားပဲတောက်လျှောက်ပေးလိုက်ရတယ်တွဲအလဲပန်းမှာကျွန်တော်တို့တွဲအလဲပန်းမှာနော်ကောင်းနေဗျာကိုတရေစပစ်ကတော့ကိုဘဲဥပွဲရတော့ကျွန်တော်တို့ပြတ်သွားတယ်ဗျာချို့ဘတ်ထားပြီကိုเจ้าဆရာမတင်နာပြီကိုမင်းသားကြီးကန်ခွဲတယ်ကောင်းနေဗျာနော်တော့ကြီးကျွေတယ်တော့ဟုတ်ကဲ့ပါတော့ကြီးကျွေလဲခေါ်ပြီးတယ်ဖြစ်တော့မယ်လို့တော့လောတယ်ကစုံရွက်တယ်ဖြစ်နေပါကြီး
ဟုတ်တယ်ဗျဒါကျွန်တော်တို့ဒီဘန်လင်ကွင်းကိုအလဲရောက်ရင်းတန်းလန်းနဲ့ဒါဒီပွဲဆက်ပွဲဖြစ်သွားတာပါတဲပွဲမဟုတ်ပါဘူးကောင်းတယ်ဗျနော်ဒါကျွန်တော်တို့ဒူးတန်ရာကိုဒူးတန်ရာကိုခွဲစိတ်ပြုပြင်မှုအတွက်ဒါကျွန်တော်တို့ဒါခိုင်းကိုရောက်ရှိလာတာပါကိုမျိုးကမနိုင်လို့ရင်ပြန်တော့မယ်စာပင်ထပ်ပေါက်ပြန်ပြီဗျဟုတ်အလဲပါမှာဟုတ်လဲမမနော်တရေပြို့တဲ့ဟုတ်ပါတယ်လို့တရေကတော့ကျွန်တော်ဗန်လင်မှာချောင်းနေပြီဗျနော်လောလာချာချင်း3လုံး3လုံးစလိုက်ပေါက်တာဗျထပ်ပွင့်ထားတဲ့မာတင်လိုက်ပြီကန်ခွဲတယ်ကောင်းတယ်ဗျအလဲမဟုတ်ပါအပိနေတယ်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ကိုမင်းသားကြီးနဲ့ကျောင်းဆရာဝမ်းဝမ်းပြီးပြီလားကျောင်းဆရာနဲ့မဟုတ်ဘူးဗျကျောင်းသားလေးနဲ့ပါကိုမင်းသားကြီးနိုင်သွားပါတယ်နော်ဟိုးထားပြီကိုမင်းသားကြီးကျွတ်နီးစင်သွားတဲ့ချင်းကိုတင်ပေးတယ်ကိုတရေကျောင်းဆရာမိသွားပြီသူကိုယ်တိုင်နေထားတယ်ကောင်းတယ်ဗျတွဲဟုတ်ပါဒါဒူးတန်ရနာလေးရနဲ့ဟိုဒါသူယုံထားတာဗျကိုကျောင်းဆရာတိုင်ရောခေါ်ထားတယ်နော်ကိုကြီးတိုင်ရောခေါ်လို့ရတယ်နော်ကဲဦးမင်းသားကြီးစာပင်ဗျပိုင်ကောင်းထောက်ပြီးစင်ထွက်သွားတဲ့ဟာကျွန်းနီကောင်းတယ်ဗျကျွန်းနီတော့တကယ်ကိုလေးစားထိုက်ပြီလားကျွန်းနီတကယ်ကိုကောင်းတယ်ဗျနော်ကိုပကင်ရဲ့ဖုန်းနဲ့မပေးထားအောင်နဲ့ဟုတ်ကဲ့ကျွန်တော်စကိုင်းစကိုင်းအကောင့်နဲ့ချပေးထားမယ်နော်အဲ့ဒီလိုက်ထဲမှာပဲဦးမင်းသားကြီးပကင်ကံပြီးမိသွားပြီကျွန်းနီမာတင်ရပြီကိုသရေကိုကျောင်းဆရာ point ကိုရောက်ရှိသွားပါပြီခင်ဗျာနော် point ရောက်သွားပြီဗျာကျွန်းนี่မိသွားပြန်ပြီဗျာကိုကျောင်းဆရာကန်ခွဲပြီကောင်းတယ်ဗျာကောင်းနေဗျာကဲကိုတရေရေခုံစရာတင်ပို့လာစားပြီကိုကြည့်ရမယ်ကိုကျောင်းစရာမိသွားပြီမာတင်လာတဲ့ကိုမင်းသားကြီးကန်ခွဲပြီကောင်းနေဗျာနော်ကျွန်တော်တို့တွဲပွိုင်မှာတိုင်းဟောခေါ်ဆော့လေးကိုကြီးကျွတ်ညီပွဲပဲတဲ့ဟုတ်တယ်ဗျာတကယ်ကိုကျွတ်ညီရတော့ကျွန်တော်တို့ထိုင်းရောက်မြန်မာတွေထဲမှာလစ်ပတာတော့လက်ရှိအနေထားမှာတော့ဒါ AC တည်ငြိမ်ပြီးတော့ဒါကောင်းမွန်တဲ့ကစားသမားတယောက်လို့ပြောရမယ်ဗျခိုးထားပြီကျွတ်နေပြီးသွားပြီမာတင်ထားတယ်ကိုတရေလိုက်ကြည့်ပြီအောင်းမယ်ဗျာနော်ဝိုင်းတွဲပါကိုတရေစာပင်ဗျကိုเจ้าမိသွားပြီမာတင်လိုက်ပြီကိုမင်းသားကြီးကန်ခွဲပြီကောင်းပါနဲ့ဗျာတကယ်ကိုကောင်းနေဗျာပောက်ကန်ကျွမ်းမျိုးကလည်းကောင်းချက်တယ်ဟုတ်တယ်ဗျာเนาะကျွန်တော်တို့ကြောင်ကြောင်အိုနေတော့ကြွက်တွေမျိုးနေတယ်ဗျာเนาะကျွန်တော်တို့ဒိုးတာပြီးပိုက်တိုးတယ်အားလုံးပဲမြင်နေတိုင်းပဲဗျာကြောင်အိုတော့ကြွက်မလေးဖြစ်နေပါပြီเนาะကျွန်တော်တို့တကယ်ကိုဒီပွဲတွေတော့ကြောင်အိုတော့ကြွက်မလေးဖြစ်သွားပြီဗျာကိုကျောင်းမတင်ထားပြောကိုမင်းသားကြီးကံပြီးကံကောင်းပြီလို့ဗျာတကယ်ဟိုကံကောင်းပြီလို့ဗျာအဲ့ဒီလုံးတော့နော်တိုင်းအောင်ဆော့ဖို့ကိုကြီးဟာမောမောဘယ်ကောင်လဲကျောင်းဘာကျောင်းကြောင့်လဲဘယ်ကောင်ပြောတာပိုင်းမယ်ကဲဒွေပွိုင်းမှာတကယ်ဟိုပွဲကတော့အင်မတန်မှကြည့်ကောင်းတဲ့ပွဲဗျာနော်ကျွန်တော်တို့လုံးဝကဲကုမင်းသားကြီးစာပင်ပြကြည့်ရမယ်နော်ကျွန်တော်တို့ဘိုးထားပြီးလိုင်းနဲ့ကိုဟုတ်ပွိုင်း
ပြဟုတ်ပွိုင်ပြနော်ဒီလုံးကတော့တကယ်ကိုကောင်းတယ်ပြဖေပြပြီးညာကိုထိုးသွားတာပါအဲ့တော့လေကတော့ဝေးကမတ်တော့ကဲပွဲကတော့ရေခုံးတရားတင်ပေါ်လာချိန်ကိုတော့ရောက်ရှိလာပြီပြနော်ကဲဒီတလုံးကတော့ကျွန်တော်တို့ရှားလက်ရဲ့ဖြေတွေကိုပြောင်းလဲသွားစေမယ်မိုးတဲ့ရေတွေကတော့ချင်းလုံးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ဒါပြီးထိုးပြီး ဒူးလာခွဲတာပါတိတ်မစော့နိုင်ပါဘူးเนาะကိုကြောင်းဆရာကတော့ဒူးတန်ရာနဲ့ဥမာဒါကျွန်တော်တို့စက်ပွဲလေးကစားတာပါတော့ကဲတန်အိုးပါရှုံးနိုင်ရတော့ကျွန်တော်တို့တန်အိုးမှာရမ်းပြောလို့မရတော့ဘူးဗျာเนาะထထိုးထားပြီကြွနေပြီးသွားပြီ มาเดินไล่ไปตะแยมีซิได้โอ้สีถั่วตัวเลยเปียเนาะยายๆๆเต็งจ้ะบ้าจ้ะยายๆแกปวยก็တော့ตะแกโอ้อญีอเหมะเนี่ยอปีอต้าก็ก้าวนี่พี่เปียปัดท่าได้ไปไม่จ่ออูเปียเนาะแกจองโอ้ลูกจั่วไม่เลีไปแม้เราเสยกะลีคงดูแล้วเนาะกุมินทาอีก็คงไหนนี่แหละเปียแกกุมินทาอีซาไปมา โทรทาเรจ้าเลยโอ้โหโทรทาเรจ้าเลยโอ้โหโทรทาเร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 โอ้โหโทรทาเ
ကဲအသက်ကြီးပဲမပျက်စီးသေးဘူးဆိုတော့လျှက်စီးကံချက်တွေကိုလည်းပြနေပြီဗျခွန်မင်းသားကြီးကတော့ကဲတရေကိုထိုးတယ်ဟိုဘက်ကလည်းနော်ကွင်းပိုင်ကွင်းပိုင်နေရာမှာမနေဘူးဗျနော်ဟာလာပြီဟိုဟိုကိုမျိုးစာပေပေါက်သွားပြီအလဲပါဩပါโอ้มูยมูโดโอเอเซนนี่กวยบายอ่ะกวยบายเนี่ยมานี่บาดิไล่ๆออกโกโกโกญีโกเนี่ยเปลี่ยนไอ้ไล่တော့တော့อ้าวน้อลูกกองกองပြောเนี่ยမဟုတ်ဘကင်ပြောနေတာကောင်းပြောတယ်ကာရဲကောင်းနေဗျာညာကောင်းနေလားပြပြစကားနားထောင်มาဟာတယ်ဟုတ်ပါတယ်အလဲမဩပါနော်အမတ်ကတော့โทรบีเอ้ยเวอร์โอเวอร์เวอร์โอเวอร์โอ้ดิโอ้ดิเอซโอ้ตวยเลเวลมาซอรี่น้องจรมางาตัวได้ตัวไอรอนเนี่ยเอาดิลามาเกอแมกก็တော့จรတို့ตวยเลเวลมาโกมินดาเยซาพี่เนี่ยดูจรတို့ตวยโซเรอแมกก็တော့ยောက်ชี้ตัวบีเปียကဲကိုမင်းသားကြီးစာပေကိုတစ်ချက်ရှိုးမယ်ပြီးသွားပြီဝေးတယ်ဗျာနော်ကဲ11တွဲဗျာကိုမင်းသားကြီးခြာနာပေးပြီကိုချောင်းဆရာမတင်ထားပြီကံဆွဲတယ်ကိုပါလေဗျာကဲချောင်းဆရာတို့နိုင်သွားပြီဟုတ်ကဲ့ပါနော်ခုချိန်မှာတော့ကျွန်တော်တို့အရှုံးအနိုင်ကဘုံကင်ထားရသလိုပါပဲเนาะဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတော့တက်အပ်ပြောလို့မရဘူးဗျအဖိုးကြီးရအဖိုးကြီးမာတင်ထားပြီအေးဟိုးဟိုးလေပါမှာကျွန်းနီစားပြီးရောအကုန်ခွင့်ပါတို့ဟုတ်တယ်ဗျာเนาะဈာချင်းတွေပေါက်နေပါတယ်ဟုတ်ပါတယ်ဆရာလေးကဒူးလာခွဲတာပါเนาะကျွန်တော်တို့ထထိုးထားပြီကျွန်းနီမိသွားပြီမာတင်ထားတယ်ကိုတည်းရဲ့ကိုကြောက်ကြမိထားတယ်ဗျ
ကောင်းမွန်နေဗျာနော်ကျော်တို့ဘွိုင်း11မှာကျော်နေပါဘွိုင်းကျော်နေမိထားတယ်11ပွိုင်းဗျာကောင်းနေဗျာ11ပွိုင်းပြန်ဖြစ်သွားပြီတရေရှိကိုတလုံးလေးတော့ဖြုတ်ချင်းထိုးပါတဲ့ဟုတ်ကဲ့ပါကဲမရဘူးတဲ့ဗျာကိုကြောင်မာတင်လိုက်ပြီကိုမင်းသားကြီးကခွဲတယ်ကောင်းနေဗျာအာမင်းလိုက်ဖန်ဟာအလိုက်ဝါမင်းကနေတရေတော့ဝစ်လည်နေပြီတဲ့ဆယ်ချင်းနေရတယ်ဟုတ်တယ်ဗျာတရေကချင်းပဲအဲ့ဒါရေခုံနေကွာတယ်ဟုတ်ပါတယ်လို့ရေခုံစရာတင်ပို့လာပဲဗျတော့အမှတ်တရကိုတရေကောင်းနေဗျာတကယ်ကိုကျွန်တော်တို့ဒီပွဲတော့ရေခုံစရာကောင်းပြီးတော့เนาะတကယ်ကိုပြီးပြည့်စုံတဲ့ပွဲလို့ပြောရမယ်ဗျဒီပွဲပြီးကရင်မားတို့ပွဲဆက်ပွဲလားဆက်ပွဲဆက်ပွဲမပြီးပွဲကနောက်မှကျန်ပါဟုတ်လေကိုเจ้าကိုเจ้าဆရာခတ်မယ်ဆိုခတ်လို့ရတယ်ကောင်းပါလေဗျာကျွတ်ညီရဲ့ဆယ်ချင်းရတယ်နော်တကယ်ဟိုကောင်းတယ်ဗျာကိုမင်းသားရဲ့ခလိုကန်ချင်းကိုဒါထိုင်းနေဆိုရင်တော့မှဒါမိတာမိခဲတယ်ပေါ့နော်ဒါကျွတ်ညီကတော့တောက်လျှောက်နော်ကျွန်တော်တို့ပွဲစဉ်တွေမှာအနည်းဆုံးတစ်လုံးနှလုံးအမြဲမိတယ်ဗျာတကယ်ဘုရားချုပ်လေးဆယ်လုံးတော့မိဂုံပရင်ငပိမတွေ့ဘူးတဲ့ဟုတ်ကဲ့ဂုံပရင်ငပိကတော့ဟိုဘက်ကနေဘက်ကန်ထားတာမနှက်ဖန်တော့ကတော့စားစရာမရှိတော့ပါဘူးဗျာကျွန်တော်တို့နော်ကောင်ကပြရတော့တော်တော်ရှုံးများပြီးတော့ငြိမ်နေပါတယ်တို့ဘေးကြီးတွေလိုက်ဆွဲနေတယ်ပတ်ထားတယ်ဘုမင်းသားကြီးကန်တော့မယ်ဗျာကန်နေကျွန်းညီဒါမှမဟုတ်ဟိုနေလေးပါဗျာဟမ်ဂျိန်းနေနဲ့ပိုင်လိုက်ပြီရေခုံစရာတင်ပေါ်လာပါဗျာဟုတ်တယ်လို့နော်ရေခုံစရာတင်ပေါ်လာချိန်ကိုရောက်ရှိပြီဗျာကဲဘေးမှာလောင်းထားတဲ့ညီကိုတွေလည်းအရှုံးအနိုင်ကတော့ကျွန်တော်တို့ဘုံကင်ထားသလိုပဲဗျာပဲချိန်မှာအုံးနဲ့ဒိုင်းနဲ့ပောက်ကွဲမလဲဆိုတော့စောင့်ကြည့်ရမယ်